ငယ်ရွာစားနေကြလော်လီပော့လေးကိုသူတွေ့ရလိုက်တာဟောလော်လီပော့တော့စားချင်လိုက်တာဟေးသူ့ရဲ့ထဲမှာချောင်းရှိတယ်ဘေးမှာလည်းဘယ်သူမှမရှိဘူးဆိုတော့လော်လီပော့လည်းမပါဘူးကောင်းစံတစ်ခုကဒီမှာလေလော်လီပော့လေးလို့ချုံပြနေမယ်အနန္တလော်လီပော့ data plan တွေကို share ဝဲ share သုံးပြီးနေ့ရက်တိုင်းကိုပျော်ပျော်ကြီးဖြတ်သန်းလိုက်တော့နော်